sayonara yonara so myo sayonara တချင်ပြည်နယ်ဖားကန့်မြို့နီးစိုင်းတောင်ရွာကဟိုတယ်တလုံးကိုအာရုံသိစစ်တပ်ကစီနင်းပြီးဒေသခံတွေကိုတစ်စက္ကန့်အဖြစ်ဖမ်းနာတာကြောင့်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေက၄ရက်ကြာပိတ်ဆို့တိုက်ခိုက်နေတယ်လို့ဒေသခံတွေနဲ့ KIA တပ်ဖွဲ့ထံကနေသိရပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကစိုင်းတောင်ရွာမှာရှိတဲ့ Lucky Man Hotel ကိုအင်အား100နီးပါးပါတဲ့စစ်ကောင်စီစစ်ကြောင်းကဝင်ရောက်စီနင်းပြီးဟိုတယ်မှာတက်ဆွဲထားတာကြောင့်အဲ့ဒီနေမှာပဲ KIA နဲ့ပူးပေါင်းတပ်တွေကဝိုင်းပက်ပိတ်ဆို့တိုက်ခိုက်ခဲ့ရမှာစတေမလာဆယ်ရည်နေ့ထိတိုက်ပွဲတွေပြင်းထန်နေတာလို့ KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်စစ်ကောင်စီတပ်ဟာဟိုတယ်တွေကနေလက်နက်ကြီးတွေနဲ့ခုခံပစ်ခတ်နေပြီးတိုက်ပွဲတွေမှာနှစ်ဖက်ထိခိုက်ဒေဆုံးမှုတွေရှိသလိုစတေမလာ9ရက်နေ့ကစိုင်းတောင်ရွာမှာတွာလာနေတဲ့ဒေသခံအမျိုးသား3ဦးကိုစစ်တပ်ကပစ်တက်ခဲ့တယ်လို့ဒေသခံတွေထံကနေသိရပါရယ်အကမ်းတက်ကချင်းနေရတော့ဒီနေ့လည်းအဲ့ဒီဝိုင်းသားတဲ့ခုတ်တည်တဲ့မှာတက်ပွဲတော့ဆက်ပြည်လို့ကြားရပါတယ်။ဒါမဲ့ဟိုမင်းပင်ကတော့အခုဒီဒီကတော့ဘာမှမကြားရသေးဘူးနော်။တက်ပွဲဖြစ်တယ်ဆိုတာတော့ကြားပါရယ်။ဟောဒီနေ့လည်းတက်ပွဲတော့ဆက်ပြည်လို့ကြားရတယ်။လက်နက်ကြီးနဲ့နှစ်ဖက်အပြန်အလှန်ပစ်ခတ်နေတဲ့ပြင်းထန်နေတဲ့တိုက်ပွဲတွေကြောင့်စိုင်းတောင်ရွာဒေသခံတွေပုံအောင်နေကြပြီးဖားကန့်မြို့ဝင်ထွက်လမ်းတွေလည်းပိတ်ထားတယ်လို့ KIA နဲ့နှီးဆက်သူစိုင်းတောင်ဒေသခံမျိုးသားတူကလည်းပြောပါရယ်။ကြောက်စိန်24ဒေသဖြစ်တဲ့ဖားကန့်က Lucky Man Hotel အတွင်းမှာအဖမ်းခံနေရသူတွေထဲမှာအရေးအတွက်မသိရသေးတဲ့ Hotel ဝင်တဲ့နေနဲ့ဧည့်သည်တွေလည်းပါဝင်နေပါရယ်။ဖားကန့်မြို့နယ်တွင်တိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူး။ဟိုတယ်အတွင်းဖမ်းဆီးခံနေရသူတွေမလွတ်လာသေးတာနဲ့ပိတ်မိနေတဲ့စစ်ကောင်စီတပ်သားတွေကို KIA ကလမ်းမဖွင့်ပေးတာတွေကြောင့်တိုက်ပွဲရဆိုင်မဲ့အခြေအနေရှိသေးဘူးလို့လည်းဒေသခံတွေကခံမှန်းကြပါတယ်။စစ်ရေးပြင်းထန်နေတဲ့ဖားကန့်ဒေသကစိုင်းတောင်တိုက်ပွဲနဲ့ပတ်သက်ပြီးဒေသခံအမျိုးသားတို့ပြောပြတာကဟိုစီအဲ့ဒီကနေဟိုတယ်မှာစစ်ကောင်စီကကိုဝိုင်းပိတ်ဆို့ထားပါတော့။အဲ့ဒီဒီဖားကန့်ကနေစိုင်းတောင်ပေါ်သွားတဲ့နာကုန်ပိတ်ထားဘူး။ဒီဟိုမှာဖကံမျိုးပုံမှာလောစရအချင်းအေးစေးပဲ။ဒီဖကံဘက်ကနေစိုင်းတောင်ဘက်ကိုစစ်ကောင်စီကစစ်ကြောင်းထိုးပြီးတော့မတော်ဘူးတော့တော့စစ်ကူမပေါ်နိုင်ဘူး။အဲအဲဒီ Lucky Man Hotel ကဝင်ထိုင်တယ်ဆိုတော့အပြင်ထလုံးမြောက်ပေါ့။အဲသူတို့လည်းမိဘတွေစိတ်ပူရင်ကြောက်ပေါ့နော်။အဲဝင်ထိုင်အမျိုးသမီးလေးပေါ့ဟိုတယ်မှာလောက်တဲ့ဝင်ထိုင်နေပေါ့နော်။သူတို့လည်းတစ္ဆကံဖမ်းထားတော့အဲအော်ထလုံးမြောက်ပေါ့နော်။အဲဆိုတော့အပြူပါလာစိတ်ပူနေတာပေါ့။သူတို့အဲစိုင်းတောင် Lucky Man Hotel လာပြည့်တယ်အဲ့ဒီကနေတော့ဟိုအော်တိုလီပြေမှုပြင်းတယ်လို့စစ်တပ်ကပေါ့နော်။နည်းပြရတဲ့ဆိုရင်ဟိုဒီကနေ့တော့ဘာလို့လဲ။ပြီးခဲ့တဲ့မက်ရှလာဇန်ကစတင်ခဲ့တဲ့ KIA နဲ့ပူးပေါင်းတပ်တွေရဲ့ထိုးစစ်အတွင်းကချင်ပြည်နယ်အတွင်းကမြို့နယ်အများပြားမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ရဲ့ယာနဲ့ချီတဲ့တက်စကန်တွေနဲ့ဆွန်ပရာပန်အင်ဂျန်ရန်စတုံမြို့လစင်ပူမြို့မိုးမောင်းမြို့နယ်နေဆက်ကုံသွေးမြို့ဖြစ်တဲ့ကမ်ပိုက်တီနဲ့ရှမ်းမြောက်ကမဘိန်းမြို့နယ်တွေကိုသိမ်းပိုက်ထားနိုင်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ15ရက်နေ့မှာ KIA နဲ့ပူပေါင်းတပ်တွေကဖားကန့်မြို့အနောက်ဘက်ကလမောင်ကုန်းနဲ့အနောက်မြောက်ဘက်ကတောမွန်စခန်းကုန်းတို့ကိုသိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်ဖားကန့်ဒေသမှာဆိုင်းတောင်ရွာစခန်းကုန်း၊ကန်စည်းပြူရကုန်း၊ကာမိုင်းပြူရကုန်း၊ဒုံငင်းကျွာနာကရန်ချက်စခန်းနဲ့မျိုးပေါ်ပြူအောင်စတဲ့စစ်ကောင်စီစခန်းကြီးကြံနေသေးတယ်လို့ KIA သတင်းရင်းမြစ်ထံကနေသိရပါပါတယ်ခင်ဗျာ။